အဲ့တော့မင်္ဂလာပါဘတ်စကိုက်တင်ကြိုင်းမှကြိုဆိုပါရစေဒီချေကတော့ဘတ်စကိုက်ရဲ့ဂရက်ဖစ်ဆန်တဲ့တန်းကိုတင်ကြပေးတဲ့ဒီချေသိန်းနီဆောင်ပါတဲ့ကဒီနေ့တင်ချရဲ့အခန်း6အပိုင်းကင်းများမြောက်ချင်းကြောင့်ကိုပြောတော့မှာဖြစ်ပါတယ်ဟုတ်ပြီဒီချေတို့ရှေပိုင်းကအခန်း2မှာဗားရီတငည့်ရလဲဆိုတော့အပိုင်းကင်းနေပေါင်းမယ်ပိုင်းကင်းနေနှုတ်မယ် ဟုတ်ပြီအခုကြာမြှောက်မယ်ကြိအဲ့ကြတော့အပိုင်းကင်းနေခြေတော့ပေါင်းနေနှုတ်တယ်ပိုင်းကင်းအချင်းချင်းပေါ့နော်ပေါင်းနေနှုတ်တယ်ဆိုလို့ရှိရင်မလှုပ်လေပိုင်းခြေတူအောင်လှုပ်တယ်ပြီးမှနှုတ်ခိုင်းရင်နှုတ်တယ်ပေါင်းခိုင်းရင်ပေါင်းတယ်ဟုတ်ပြီညှောက်ရင်ရောဘာလို့လဲကြည့်ရအောင်နော်အောင်းပါတဲ့အင်းတုပ်ဆီတပုံးဖြင့်၅ဘိုင်း၄ဘိုင်းစတူယံမီတာခြေဝန်းနဲ့နေရာတစ်ခုကိုဆေးတုပ်နိုင်ပါတယ်တဲ့ဟုတ်ပြီ နမကကြည်အင်းတူစိနှစ်ပုံးဖြင့်စတူယန်မီတာမြမြတော့နိုင်မည်နည်းတဲ့တဘုံတံမှုပေးထားတယ်နှစ်ပုံးကိုရှာခိုင်းတယ်ဘာလုပ်မလဲဒီခြေပြောထားတယ်အနေတံမှုပေးထားတယ်အများကိုရှာခိုင်းရင်မြောက်မယ်ဟုတ်ပြီအဲ့ကြတော့ငါးပိုင်းလေးပိုင်းနဲ့အမြောက်နှစ်ကြယ်အဲ့ကြတော့ငါးပိုင်းလေးပိုင်းနှစ်နှစ်မြောက်တော့ခြေတို့봐လေကိန်းပြည့်နဲ့အပိုင်းကိန်းနဲ့မြောက်ရင်အဲ့ကိန်းပြည့်လေးကဘိုင်းဝေကိုတော့မြောက်ရတယ်ဟုတ်တယ်နော်အဲ့ကြတော့ခြေတို့က၅၄၄၈ရမယ်နော်၈ဘိုင်း Sorry ၅ဘိုင်း၈ဘိုင်းစတူယန်မီတာဟုတ်ပြီ နောက်နမ္မကခါခွေအိမ်တုတ်စီ3ဘုံတဘုံတံမှုပေးထားတဲ့3ဘုံရှာခိုင်းတယ်အများဝရှာခိုင်းတော့မြောက်မယ်ဟုတ်ပြီအဲကြတော့၅ဘိုင်း၄ဘိုင်းနဲ့3နဲ့မြောက်တယ်၅၅ပဲဟုတ်ပြီနော်၄3 21 5ဘိုင်း2ဘိုင်းစတူယံမီတာရှာမယ်နော်လွယ်တယ်နော်ဟုတ်ပြီနောက်နမ္မကငင်အိမ်တုတ်စီဘုံတဘုံ3ဘိုင်း2ဘိုင်းဖြစ်နေတဲ့စတူယံမီတာမြေများ3နိုင်မိနေတယ်ကြည့်အဲကြတော့ခြေထောက်က 2ပု ai, autant, ados, like ံတော့က2ရက်မြောက်တယ်ဟုတ်ပြီเนาะ3ပုံတော့က3ရက်မြောက်တယ်3ใบ2ใบပုံဆိုတော့3ใบ2ใบเนี่ยမြောက်มาဗောအဲကြတော့5ใบ5ใบ4ใบအမြောက်3ใบ2ใบဟုတ်တယ်เนาะဒီမဲ့သူရေးထားတယ်5ใบ4ใบအမြောက်3ใบ2ใบအဲကြချဲရိုးက5 3 2 5ကဲဘယ်လိုตรวจမလဲဆိုတော့ป้ายเก่งจริงๆမြောက်ไปဆိုလို့ရှင်ป้ายเวป้ายเวจริงမြောက်ป้ายจีป้ายเนจริงမြောက်เจน่าဘာမှမစင်စားနဲ့ ရမယ်န <pr> <tails> ော်အပိုင်းကိန့်အချင်းချင်းမြှောက်ခိုင်းတဲ့ဆိုလို့ရှိရင်ပိုင်းဝေပိုင်းဝေချင်းမြှောက်ပိုင်းချီပိုင်းချီချင်းမြှောက်ဟုတ်ပြီဒီမှာပိုင်းချီပိုင်းချီချင်းမြှောက်တော့935ပိုင်းဝေပိုင်းဝေချင်းမြှောက်တော့044 5ဘိုင်း4ဘိုင်းစတူဒီယိုမီတာရှင်းမယ်နော်ဟုတ်ပြီဒါဟာတနည်းကြည့်နောက်တနည်းနောက်တနည်းမှာ9ဘိုင်း4ဘိုင်းအမြှောက်3ဘိုင်းတစ်ဘိုင်းကိုဒီချေတော့က9ဘိုင်း4ဘိုင်းအမြှောက်3ဘိုင်းတစ်ဘိုင်းကို ငါတော့၄၅၄၄လို့လည်းတွက်လို့ရတယ်နောက်တနည်းကဘယ်လိုတွက်လို့ရလဲဆိုတော့ဒီအမြတ်ကိုအစားပြောင်းပြီးတွက်လို့ရတယ်အဲကြတော့၅ဘိုင်း၄ဘိုင်းအစားဟုတ်ပြီအစားအမြတ်ရဲ့ခြေလို့စန့်ကျင်မဲ့လက္ခဏာဖြစ်တဲ့အစားကိုပြောင်းလိုက်ပြီးပြောင်းရင်ခြေလို့မလုပ်ပေးရလဲဆိုတော့အဲ့ဒီလက္ခဏာရဲ့နောက်ကအပိုင်းကိန်းကိုပြောင်းပြန်လှန်ပေးရတယ်ပြောင်းပြန်လှန်ပေးရတယ်ဆိုတော့ဘာကိုပြောရလဲဆိုတော့ပိုင်းချီကပိုင်းဝေနေရောက်ပိုင်းဝေဟာပိုင်းချီနေရရဟုတ်ပြီအဲကြတော့ပိုင်းချီကပိုင်းဝေနေရောက်ဆိုတော့ပိုင်းချီဖြစ်တဲ့၃ဟာပိုင်းဝေနေရရ ပိုင်းဝိဖြစ်တဲ့တက်ကပိုင်းချင်နေရောက်တယ်။ဟုတ်ပြီအဲ့ကြောင်ချဲတို့ကပိုင်းချတက်ဆိုရင်မရည်ဘူးဂိမ်းပြဖြစ်သွားတယ်သုံး။ရမယ်နော်။ဟုတ်ပြီအဲ့ကြတော့ရှိမှတင်ခဲ့တယ်အပိုင်းကိန်းနဲ့အပြေကိန်းနဲ့အပိုင်းကိန်းကိုအပြေကိန်းစားတယ်ဆိုလို့ရှိရင်ချဲတို့ကဘာလို့ရလဲပိုင်းချီကိုလာပြီးတော့မြှောက်ရတယ်။ငါအမြတ်3 4ငါ345 4 5ဘိုင်း4ဘိုင်းစတူဒီယံမီတာရမလားရမလားရမယ်နော်ဟုတ်ပြီကဲနောက်တစ်ခု ပိုင်းပုံးနဲ့ဆိုတော့ခြေတော်က၅ပိုင်း၄ပိုင်း၃ပိုင်း၂ပိုင်းနဲ့မြှောက်မယ်အဲကြတော့၅၃၄၅၄၂၄၈၅၅ပိုင်း၈ပိုင်းစတူယန်မီတာရမယ်နော်ပိုင်းချင်ပိုင်းချင်းမြှောက်ပိုင်းမပုံးဝင်နေမြှောက်လို့ရတယ်အမြှောက်လက္ခဏာကိုအစားပြောင်းပြီးတော့ပိုင်းဝေရပိုင်းချင်နေရာရောက်ပိုင်းချင်ရပိုင်းဝေနေရာရောက်ဆိုပြီးတော့ပြောင်းမြန်လှန်ပြီးတော့လေတွက်လို့ရတယ်ချိန်တယ်လို့တွက်နော်ရမယ်နော်ဟုတ်ပြီဒီမှဆိုရင်ပိုင်းအောင်ွက်ကလေးကိုကြည့်အောင်အပိုင်းကိမြှောက်တော့ခါနဲ့ပိုင်းဝေချင်းချင်းမြှောက်ပြီးပိုင်းချင်ချင်းချင်းမြှောက်ရမည် ရမယ်နော်။ကဲနံပါတ်1အောက်ပါတို့တွက်ပါရက်။ကဲတွက်ကြည့်ပါအောင်။ဂါကြီးခါခွေကားငယ်ဂါကြီးရမယ်နော်။ပိုင်းဝေးချင်းချင်းမြောင်ပိုင်းချင်းချင်းမြောင်လွယ်လေးဖြစ်မယ်။နောက်နံပါတ်2ကိုးပိုင်းလေးပိုင်းအမြောင်၁၀ပိုင်းသုံးပိုင်းကိုမိတို့တွက်ရမည်မိရက်။ကဲကိုးပိုင်းလေးပိုင်းနဲ့၁၀ပိုင်းလေးပိုင်းကိုမြောင်မယ်၉၀လီ၉၀၄သုံးလီဆနှစ်ဟုတ်ပြီနော်။၉၀နဲ့ဆနှစ်စုံကိန်း၄ကြီးဖြစ်နေတဲ့အနေဆုံးတော့ချေလို့မနိုင်ကျင်းလို့ရလဲနှစ်နှစ်ကျင်းလို့ရတယ်ဟုတ်ပြီနော်။အဲ့ထက်ကြီးတဲ့ကဏန်းတွေဆိုလို့ရှိရင်လည်း ကျင်းနိုင်လေဆိုရင်ကျင်းမယ်ရမယ်နော်ခြေထောက်ဘာလုပ်လဲအပိုင်းကိင်းရဲ့သဘောတရားကတော့တန်းတန်းထားကလေးလို့များအတူကကျင်းလို့ရရင်ကျင်းခဲ့မယ်ဟုတ်ပြီနော်ပိုင်းဝေရည်ကြီးနေခြေထောက်ကိင်းရောပြောင်းရင်ပြောင်းခဲ့မယ်ဟုတ်ပြီနော်အဲ့လိုသဘောမျိုးလုပ်ရမှာရမလားဟုတ်ပြီနောက်ခြေတဲ့သဘောမျိုးလေးရရရင်ခြေထောက်နောက်တစ်ခါခြေတာနောက်တခါလဲ60လေး60လေး3လေးဆက်နှစ်ဆိုကိင်းကြီးအောင်လို့ပြောလို့တယ်တခါနဲ့အစကလေးခြေမယ်ဆိုလို့ရှိရင်လည်းရတယ်ဘယ်လိုလဲဆိုတော့ 33334ဟုတ်ပြီနက်နဲ့လီလီ2940အဲကြတော့35နှစ်မြောက်တော့35လီ55နှစ်တက်နှစ်မြောက်တော့2လီ2 55ဘိုင်း2ဘိုင်းဖြည့်ခြင်းကတော့အတူတူပဲကိုယ့်အကိုကြိုက်သလိုလုပ်ကျင်းတဲ့နေရာမှာမြှောက်ခြေလိုကျင်းတဲ့နေရာမှာ crossin ကျင်းလဲရတယ် crossin ကျင်းတယ်ဆိုတာဘိုင်းကြီးဘိုင်းကြီးဘိုင်းဝေးဘိုင်းဝေး ဟုတ်ပြီနော်။အော် sorry crossing ဆိုတာဘိုင်းချင်နဲ့ဘိုင်းဝင်နဲ့ဒီဖက်ကဘိုင်းချင်နဲ့ဘိုင်းဝင်နဲ့ဒီဖက်ကဘိုင်းချင်နဲ့ဘိုင်းဝင်နဲ့အဲ့လိုကျင်းလို့လည်းရတယ်။အထောက်အောင်ကျင်းလို့လည်းရတယ်။ဟုတ်ပြီနော်။ဘိုင်းချင်နဲ့ဘိုင်းဝင်ကိုယ့်ရဲ့ဘိုင်းချင်နဲ့ကိုယ့်ရဲ့ဘိုင်းဝင်နဲ့ကိုယ့်ရဲ့ဘိုင်းချင်နဲ့ကိုယ့်ရဲ့ဘိုင်းဝင်နဲ့အဲ့လိုကျင်းလို့ရ။ Crossing ကျင်းချင်းအထောက်အောင်ကျင်းချင်းကြိုက်သလိုကျင်းအမြောက်ကကျင်းချင်းလို့ကျင်းလို့ရတယ်။ရပြီနော်။အဓိကကအငဲဆုံးဘိုင်းကိန်းလေးဖြစ်သွားဖို့ပဲ။ ยายยังต้องจิ้นบีมาลงตาแล้วกนันกันยาด่าเน่ด่าบ่เนาะบ่ฮู้เองกนันนี่ยามะนี่มาตั้วถ่ามาเนาะษาบ้วยอธิ่น้าๆตะคู่ตองอหมี่ยว6ใบ9ใบบ่รู้ตั้วมาเลยเด้โอเคตองอหมี่ยว6ใบ9ใบสื่อเชือวะแน่นจิ้นลูกยายเลยดิมั้ยเอาเวเนาะอซะเจเลยตองตะหลีตองตองน่ะลี6 9ใบ2ใบอ๋อ9ใบ2ใบดิได้ท่ามะล่ะป้ายเวแยกจีเนี่ยด้วยจังเก็งย่อเปลี่ยนไล่ตอง2น่ะลี4สื่อแล้ว2 9ใบ2ใบจํามั้ยเนาะ เออเอาเว้ยนำมาตรงเอาป่ารูตั้วป่าสรแล้วเก่งพี่เนี่ยสอเชรว่าจิ้นรู้อยากมล่ะจิจิ้นรู้ไม่อยากแล้วมาป้ายหวยเนี่ยหม่ゃ่หม่ゃ่พี่แล้วดิมานำว่ากาจี้อยู่จี้เอาเชรตั้วป่ะเลี้ยงหม่ゃ่โกบาย2ใบอะเนาะอะจ้ะรอจิ้นรู้อยากล่ะเชรไม่อยากอูเนาะป้ายหวยป้ายหวยป้ายจีป้ายจีတော့จิ้นรู้ไม่อยากอูหอบดีเนาะครอสซิ่งอะแท้ออกดาไปจิ้นรู้อยากอะจ้ะรอ2เนี่ย4เนี่ยก็จิ้นรู้ไม่อยากอูป้ายหวยป้ายหวยจิ้นเพียงเนี่ยแล้วตุ๊เอามาติ๋สิแหเลี้ยงเอามาอะจ้ะรอป้ายจีป้ายจีจิ้นป้ายหวยป้ายหวยจิ้นหม่ゃ่เว้ยโกตะลีโก นี่น่ะดิ6 10ใบ5ใบยามล่ะจำได้เนาะโอเคอ่ะสมมุติหยิบถั่วตานี้ขาจิที่รอบถัดคือก็นมเชโร่บาเพิ่นบ่เลย0 4ใบ3ใบอเหม5ใบ2ใบเก๋บ้ามาไม่ซินใจนะเชโร่0 4ใบ3ใบบาเพิ่นนี่แหละกิ้งยอนี่เพิ่นนี่นะอาจารย์กิ้งหยางอูเปียงไหลมาโอเคเนาะ0 2 0 3นับปอง4ใบ5ใบ อเหมี่ยว9ใบ2ใบเก๋จิ้นมั้ยควนตลิควนควนตลิควนจีเนตตลิเน่แนตตลิเลอเผียะ2ใบ2ใบใช่มั้ยเนาะหอบีน้อนัมเบอร์4เอลู่เวกิ้งเหยออีเพียเนี่ยกิ้งเหยอเปียวมั้ยเฉยเตี้ยเฉยมั้ยหอบีเนาะนัมเบอร์4โห뜯ถ่ามั้ยนาวตะขุ5ใบ9ใบอเหมี่ยว9ใบ2ใบอเหมี่ยว4ใบ3ใบออ3คู่หอบีเนาะเชรุอป้ายกิ้ง3คู่หญ่ไข่เลยยะเลยไอ้ใจเนี่ยเชรุอ่ะอป้ายกิ้งนี่โห အနည်းဆုံးအနည်းပြမယ်ဆိုရင်ခြေပြီးတော့တွတ်တာအကောင်းဆုံးပဲအဲကြတော့ crossing ခြေလို့ရတယ်အထောက်ခြေလို့ရတယ်ဒါလေးမှတ်ထားရရပြီရပြီနော် crossing မှာမှဒီမှာဆိုလို့ရှိရင်ကိန်းကတကယ်ခြေလို့ဒီမှာဆိုလို့ရှိရင်ကိန်းက3ခု3ခုဆိုတော့ရတယ်လှန့်ချင်းလို့လည်းရတယ်ခြေလို့ဒီပထမကိန်းနဲ့တတိယကိန်းနဲ့ကို sorry ပထမကိန်းနဲ့တတိယကိန်းနဲ့ကိုလှန့်ချင်းလို့လည်းရတယ်ခြေလို့အလီသာရမယ်ဆိုလို့ရှိရင်ဟုတ်ပြီနော်ဒုတိယကိန်းနဲ့ပထမကိန်းလည်းချင်းလို့ရဒုတိယကိန်းနဲ့တတိယကိန်းချင်းလို့ရတယ်အဓိကက crossing အထောက် จะไหนยาเลยยามเนาะโอเคไอ้จ้ะတော့เดี๋ยวတို့ဘာလို့လုပ်မလဲဆိုတော့တစ်ခါတည်းပဲအဲဒီမှာကျင်းလိုက်လို့လည်းရတယ်အဲ့လိုမဟုတ်ဘူးဒီမှာဒီနောက်ဆုံးအအောင်တွတ်ထားတဲ့ニーอ่ะ3ခုလုံးကိုတစ်ခါတည်းကျင်းပြစ်တာအဲ့လိုမဟုတ်ဖော်နေပထမနှစ်ခုကျင်းကျင်းပြီးတော့မှာဒုတိယတတိယတစ်ခုနဲ့ထက်ကျင်းအဲ့လိုလည်းရတယ်เนาะကြိုက်သလိုတော့မယ်ဒီမှာအအောင်ニーကတော့ပို့လွယ်ရပါဘူးအအောင်ニーလေးကိုကြည်အောင်3တလီ3 334ဟုတ်ပြီเนาะ5နဲ့5နဲ့ကြည်2တလီနဲ့2နဲ့လီလေး ဟုတ်ပြီနော်အဲကြတဲ့ချဲတော့က3နှစ်လေးချောက်အပေါ်ကဘာမှမကြံတော့တ6ပိုင်းတစ်ပိုင်းจําမယ်နော်အအောင်နီးရပို့ပြီးတော့လွှင့်မြဲချဲလို့ဟုတ်ပြီနော်ရှင်းရနီနီလိုပဲကိုးပိုင်းငါးပိုင်းနဲ့ငါးပိုင်းနှစ်ပိုင်းနဲ့ကိုကျင်းပြီးတော့တွတ်ခြင်းလဲတွတ်အဲ့လိုမဟုတ်ဘဲနဲ့အအောင်နီးတိုင်းတခါတယ်သုံးခုအပြိုင်အလီရင်ခြေရင်ခြေရရမယ်နော်ကဲအဲကြတော့ ນິນິຍາမပြောດອກເນາະເຈເລເນາະນິນິຍາດີມາສຸດໂລຊິຍັງໂກບາຍງາບາຍແນ່ງາບາຍ2ປາຍສຸດໂລງາງາຈင်ຈີອັນແຈເນາະໂກບາຍ2ປາຍໂກບາຍ2ປາຍແນ່4ປາຍ3ປາຍສຸດໂລນັດນັດລະລະນັດຕະລີນັດໂກວ່າ3ຕະລີ3 3ຕົນລະໂກອັນດາໂອມຍຫຼັກດໍແລ2ປາຍ2ປາຍເຈແມ່ເນາະແກ່2ຄູ່ເຖັດໂປແດປາຍກິນດຽວມຍດແດຂາມາສຸດໂລຊິຍັງແນ່ປ အရှင်းဆုံးပုံစံနဲ့ခြေပြလိုက်မယ်အဲ့ဒါအကောင်းဆုံးပဲကဲနှမ၅ရတယ်အောက်ပါတို့ကိုတွတ်ပါတယ်ဟုတ်ပြီနော်၃ခု၃ခုဆိုတော့ခြေတော့ကတွတ်မယ်ကာကြီးခါခွေးကငယ်ကာကြီးကဲနော်အောက်ပါတခြားမူဆန်ရစည်းမျဉ်းများတွင်အပြေကင်းမြတ်ဤတို့အပိုင်းကင်းမြတ်အသုံးပြုလင်လဲမှန်ကန်အောင်လေ့လာမြည်တယ်ကဲခြေတော့ကဒီမှာဆိုလို့ရှိရင်ဟိုအေဗီပဲထားပါတော့အေနဲ့ဗီနဲ့မြောက်တာကဗီနဲ့အေနဲ့မြောက်တာ ਨੇ တူတူပါဟုတ်ပြီနော်ရှင်းအောင်꿰တော့တာလीဟုတ်ဘူးနော် နော်ရှေကိန်းနှစ်ခုဂဏန်းသုံးခုရှိမှာဆိုရင်ရှေကိန်းနှစ်ခုကိုမြောက်နောက်ပြီးတော့တတိယကိန်းနဲ့မြောက်တာတဲ့ရှေကိန်းကိုထားပြီးတော့မဒုတိယကိန်းနဲ့တတိယကိန်းနဲ့မြောက်ပြီးတော့မရှေကိန်းနဲ့မြောက်တာเนี่ยအတူတူပဲတဲ့ဟုတ်ပြီနော်အဲ့လိုပဲပေါင်းခြင်းမှာဆိုလို့ရှိရင်လည်းခြေတို့ကဒီမှာနံပါတ်3ကိုကြည့်အောင်ပေါင်းခြင်းမှာဆိုလို့ရှိရင်လဲပထမပထမကိန်းเนี่ยပထမကိန်းเนี่ยပထမကိန်းမှာမြောက်မှာဟုတ်ပြီနော်နောက်ပြီးတော့ဒုတိယကိန်းနဲ့တတိယကိန်းเนี่ยပေါင်းတယ်အဲ့လိုဆိုလို့ရှိရင်เนี่ยဘယ်လိုလုပ်ရလဲဆိုတော့ဝင်မြောက်တာပထမကိန်းက ဒရီကန်လေးကိုဝင်းမြောင်မယ်အဝိုင်းလေးကဒီအဝိုင်းလေးကဒီစတုဂံလေးကိုဝင်းမြောင်မယ်ဟုတ်ပြီအဲကြတော့ခါရတော့ချဲတော့ကမြှောက်တော့ခါရတော့ဂျာထဲမှာအပေါင်းလက္ခဏာလေးရှိမယ်ရမယ်နော်တို့နှစ်ခုမြှောက်လက်အပေါင်းတို့နှစ်ခုမြှောက်လက်ဟုတ်ပြီနှုတ်ရင်လဲအလိုပဲတို့နှစ်ခုမြှောက်လက်အနှုတ်တို့နှစ်ခုမြှောက်လက်ရမယ်နော်ဒီအတိုင်းကဝင်းမြောင်တာတွင်ရှိနေကွယ်တွင်ရှိနေတော့ခါရတော့ချဲတော့ကဒီမှာ A B C D လေးနဲ့ဥပမာပြမယ်နံပါတ်၃ကိုပြမယ်နော် A အမြောက် B အပေါင်း C အဲ့လိုဆိုလို့ရှိရင်ခြေထိုးကဒီမှာအမြအမြောက်လက္ခဏာရှိတဲ့အတွက်ကြောင့်ဝင်မြောက်မယ် A နဲ့ B ကိုလဲဝင်မြောက်မယ် A နဲ့ C ကိုလဲဝင်မြောက်မယ်အဲကြတော့ AB အပေါင် AC A နဲ့ B နဲ့မြောက်တယ်ပြီးတော့ဒီမှာအပေါင်လက္ခဏာရှိတဲ့အတွက်ကြောင့်အပေါင် A နဲ့ C နဲ့မြောက်တော့ EC ရမယ်နော်အဲ့လိုပဲခြေထိုးကအနှုတ်မှာဆိုလို့ရှိရင်လည်း A အမြောက် B အနှုတ် C ဆိုလို့ရှိရင်ခြေထိုးက A နဲ့ B နဲ့မြောက်မယ် A နဲ့ C နဲ့မြောက်မယ်ဝင်မြောက်တာ A က တကွန်းလုံးနဲ့တက်ဆိုင်နေတယ်သူကအဲကြတော့ A နဲ့ B နဲ့မြှောက်တော့ AB ညာတဲ့မှာအနှုတ်လက္ခဏာရှိတဲ့အတွက်ကြောင့်အနှုတ်ရပြီနော် A နဲ့ C နဲ့မြှောက်တော့ AC အဲ့လိုပဲရပြီနော်နားနေမယ်နော်ဟုတ်ပြီကြည့်အဲ့မှာဆိုလို့ရှိရင်နဲ့အဝိုင်းလေးနေရာမှာ၅ဘိုင်း၄ဘိုင်းနဲ့တြိဂံလေးနေရာမှာ၃ဘိုင်း၂ဘိုင်းနဲ့စတုဂံလေးနေရာမှာခြောက်တော့၂ဘိုင်း၄ဘိုင်းနဲ့ गण န်းစားသွင်းပြီးတော့တွက်မယ်ဆိုလို့ရှိရင်နဲ့အထပ်ပါစီမင်းလည်းမှန်ကန်ခြင်းရှိမရှိစစ်ဆေးပါတဲ့ အဲ့ဒါလေရမလားအဲ့တော့ဒီမှာဒီပုံပါနေချေတို့ကအဝိုင်းလေးတွင်းရင်ချေတို့က၅ใบ၄ใบစာသွင်းမယ်ဟုတ်ပြီနော်တြိဂံလေးတွင်းရင်၃ใบ၂ใบစာသွင်းမယ်စတုဂံလေးတွင်းရင်ချေတို့က၄ใบ၄ใบစာသွင်းပြီးတော့တွက်သွားရုံပဲဟုတ်ပြီနော်ကဲဒီမှာဆိုလို့ရှိရင်လေချေတို့ဘာဖြစ်မလဲ၃ခုလုံးတစ်ခါလဲမြောက်လို့ရပြထမနှစ်ခုကိုမြောက်နံပါတ်၆ကာကြီးမှာနော်ပြထမနှစ်ခုကိုမြောက် တဒီရတခုနဲ့လည်းမြှောက်လို့ရတယ်တခါတည်း၃ခုလုံးကြီးနဲ့မြှောက်လို့ရတယ်ခြေတแยစီရခြေပြီးတော့ရမယ်နော်နောက်ခါခွေးရဲ့အပောင်းအပောင်းဆိုဘယ်လိုဖြစ်မလဲစနှစ်က sorry စနှစ်ကသူ့ကိုဝင်မြှောက်မယ်သူ့ကို level ဝင်မြှောက်မယ်ခြေထက်မှာအပောင်းလက္ခဏာရမယ်နော်ဟုတ်ပြီဒီမှာဆုံးလို့ရှိရင်နမကငယ်မှာသူ့ဟာတကွင်ဖြစ်မယ်သူ့ဟာတကွင်ဖြစ်မယ်ရင်းအောင်၆ပိုင်း၅ပိုင်းနဲ့ခုနှစ်မြှောက်အပြည့်အထာတာ၄ပိုင်း၅ပိုင်းနဲ့၁၁နဲ့မြှောက်အပြည့်အထာတာပြီးတော့ပေါင်းလိုက်ရမယ်နော် ရင်ုံဆုံးအမြတ်ကိုအရင်ရှင်းပြီးမှအပန်းအောင်ရှင်း आ, ။ဟဲ့မနော်။အာညဘက်တွင်ပြထားသော damage instagram တောင်းရဲ့ဒုထေကိုရှားပါရတဲ့ဟုတ်ပြီ။ကဲဒါဒုထေရှားရယ်ပုံစံဒီပါဖြစ်မနေချေတို့။ဒုထေကိုလိုချင်ဗာလောအောင်ပါလေ။မမ့်မိသေးလား။ဟွန်း damage instagram ရဲ့ဒုထေညီမြချင်းအလှရမြောင်အနံအမြောင်အမြင့်ဟုတ်ပြီနော်။အဲကြတော့ချေတို့ကအလှရနေရာမှာ チェロဒီမှာပေးထားတယ်သူပေးထားတယ်လေးပိုင်းသုံးပိုင်းဟုတ်ပြီနော်အနံက5အမြင့်ကသုံးပိုင်းနှစ်ပိုင်းအဲကြတော့စတုဂံကြီးတွူတယ်ညီမချင်းအလျားမြောင်အနံမြောင်အမြင့်ဟုတ်ပြီနော်အစားသွင်းမယ်လေးရံနေရာမှာအလျားအနံနေရာမှာအနံအမြင့်နေရာမှာအမြင့်အစားသွင်းသင်းပြီးတော့သူလိုသုံးခုကိုမြောက်ပစ်လိုက်ယူနစ်ကဘာဖြစ်မလဲチェロကုဗမီတာပေါ့ရမယ်နော် အဲ့ဒါဆိုရင်ဒီနေ့ဗီဒီယိုလေးရောက်လောက်ပါပြီ။ကျေးဇူးနာထောက်ပေးကြတဲ့တဲ့တို့ညီတို့အားလုံးကိုကျေးဇူးတင်ပါတယ်။နောက်ဗီဒီယိုမှာပြန်ဆုံမယ်နော်။